เนาะ NUG สกายကိုပြတ်မထားပါနဲ့သမိုင်းတရခံဖြစ်နေမယ်เนาะတဲ့เนาะအဲ့ဒါဟုတ်တယ်เนาะဆိုတော့ခင်ဗျာဗျာပဇင်းပြည့်တို့เนาะငတ်ကင်တို့မမတို့စကိုင်းအတွက်ဆိုပြီးတော့เนาะကျွန်တော်တို့လုတ်သွားတဲ့ကိစ္စတွေရှိကြပဲအဲ့ဒါတွေကဘယ်ဟိုအငွေ့ပြန်သွားလဲเนาะဘာတွေဖြစ်လဲယနေ့ချိန်ဒီအခုလိုမျိုးစစ်ကြောင်းဖုတ်ခံရတယ်ဆိုတဲ့ကိစ္စတွေဖြစ်နေသေးတယ်ဆိုရင်တော့မဟုတ်သေးဘူးဒါမှမဟုတ်ရှင်လည်းကျွန်တော်တို့မသိဘူးဆိုလို့ရှင်လည်းကျွန်တော်တို့သိအောင်လာပြီးပြောပြအောင်เนาะကျွန်တော်သိသလောက်ကတော့ခင်ဗျာဒါတွေကဗျာကိုယ်မှရှိတဲ့အတိုင်းတန်နဲ့ရန်သူကိုနှွာလို့ရတယ်ဗျာเนาะနှွာလို့ရတယ်တေချာခေါင်းဆောင်တက်ဖို့ပဲလုပ်တယ်စီရင်အမြင်ရှိပြီးတော့เนาะခေါင်းဆောင်တက်ဖို့ပဲလုပ်တယ်စီမံခန့်ခွဲတက်ဖို့ပဲလုပ်တယ်เนาะမှန်မှန်ကန်ကန်လုပ်နိုင်ဖို့ပဲလုပ်တယ်လုပ်လို့ရတယ်ကျွန်တော်တော့ဒီလိုပဲမြင်တယ်ဗျာသတ်လားဒါပေမဲ့ကိုရီးယားလည်းအဲ့ဒီလုပ်တဲ့နေရာမှာမဟုတ်ဘူးလေเนาะမဟုတ်ဆိုတော့ကျွန်တော်လည်းခက်မှန်ပြီးပြောရတာမသိဘူးကိုသိသလောက်ကတော့လုပ်မယ်ဆိုလုပ်လို့ရတယ်စန္ဒရှိရင်ဖြစ်တယ်ဗျာဆန္ဒရှိဖြစ်တယ်เนาะဒီကိစ္စတွေဒီကိစ္စတွေဆိုတော့ကခမရဗျာကျွန်တော်တချို့ကိစ္စတွေကကျွန်တော်ဒီနေရာမှာပြောနေလို့မကောင်းဘူးလေเนาะခမရဒီတက်မကတွေလုံးလို့ရတယ်မမများနဲ့ပွဲမကပဲနဲ့မမများနဲ့ဝါပလိုက်တာလားခမရဗျာအဲ့ဒါကြီးကတော့မဟုတ်သေးဘူးသိလားเนาะအသက်ဒီဘဝတွေเนาะအသက်ဒီဘဝတွေအခုဆုံးချောင်းရွာအဲ့ဒီသကောင်ရံအိမ်မက်ဆူမြန်မာနောင်းမှရှိသတင်းရှိတယ်ဗီဒီယိုသတင်းနဲ့သွားဖတ်ကြည့်ခင်ဗျားတို့ရင်နာဖို့ဘလောက်ကောင်းလဲအဲ့ဒါစကိုင်းကိစ္စတွေဒီနော်စစ်ကြောင်းထိုးတယ်ပြည်သူတွေထွက်ပြေးနေရတော့မယ်ကျွန်တော်တို့ဒါကိုဘလို့ပြန်လုပ်မလဲဆိုတဲ့ဟာတွေဒါတွေကကျွန်တော်တို့ပြည်သူတွေကမပြောခင်တည်းကအစိုးရကလုတ်သွားမှာဗျနော်ကျွန်တော်တို့ပြည်သူမပြောခင်တည်းကအစိုးရကလုတ်သွားမှာခင်ဗျားဒါတွေကဗျာဒီလောက်ခင်ဗျာလိုင်းစာကိုတိုက်တဲ့ပုံစံမျိုးတိုက်နေတာမဟုတ်ဘူးလိုင်းစာကိုတိုက်တယ်ဆိုတာကတကယ်ကိုစစ်ပွဲအသွင်ကြီးတိုက်တာနဲနော်ကြီးမဟုတ်ဘူးအခုဒီကောင်နေအဲ့စစ်ခွဲတွေအခုတော့စကိုင်းဘက်ကစစ်ကြောင်းထိုးတယ်ဆိုတာကအကောင့်80အကောင့်100အလောက်နဲ့ထိုးနေတာအဲ့ဒါစစ်ကြောင်းထိုးတယ်ဆိုအဲ့ဝင်လာတဲ့ကောင်တွေကိုကိုယ့်ဘက်ကဘလို့အဲ့လိုမျိုးအကောင့်80 100လောက်ကိုနော်ဒီကောင်နေအကောင်လုံးမျောစာဖြတ်သွားအောင်လို့ဘလို့လုံးမလဲဆိုတဲ့ဟာတွေကခင်ဗျာလုတ်ပြီးသားဖြစ်ရမယ်လीသုံးနှစ်ရှိပြီဗျာเนาะစက်ခွဲတင်ကြိုက်စတိုင်းတိုင်းဆိုပြီးတော့လုတ်လာခဲ့တာဒါကိုယ့်ရဲ့စူးမှုနေမြေတွေဗျာအဲ့ကိုယ့်စူးမှုနေမြေတွေကပြင်းနေရတော့ငါနည်းနည်းလေးပြန်စဉ်းစားအောင်ဗျာဟုတ်လားเนาะပြန်စဉ်းစားအောင်ပြန်စဉ်းစားအောင်ပြန်စဉ်းစားအောင်ဘုထောက်ပြလို့ရှိရင်เนาะမကြိုက်တဲ့အုပ်စုဆိုတာကဘယ်အုပ်စုလဲဆိုတော့ကျွန်တော်သိတယ်အဲ့ဒါကပါတီအရေးကွန်ခြုံထားတဲ့အုပ်စုတူဘာကြောင့်လဲဆိုတော့သူတို့ကမြေပြင်မှာမရှိဘူးလိုင်းပေါ်မှာပဲရှိတယ်လိုင်းပေါ်မှာရှိတဲ့ကကျတော့ရဘော့ထူလို့ရတာဗျာရှင်းရှင်းလေးပဲနော်ရှင်းရှင်းလေးပဲနဲ့ခေါင်းဆောင်မှုပြန်ကြည့်ရမယ်ဗျာတလားနောက်ခေါင်းဆောင်မှုပြန်ကြည့်ရမယ်နောက်ပြည်သူတွေကလည်းဗျာအခုလောစရာဘယ်လိုဖြစ်လဲဆိုတော့ပြည်တွင်းကပြည်သူတွေကသူတို့စိတ်ထဲမှာရှိရတာရှိရဗျာဒါပေမဲ့သူတို့ကပြောခွင့်မသာဘူးလေပြောလို့မရအောင်ဖြစ်ဘာကြောင့်ပြောလို့မရအောင်လဲဆိုတော့ဟိုမှာစစ်ခွေးခန့်ငင်းဦးတို့ကနည်းနည်းလေးပုံလေးပြောင်းတာနဲ့ဖန်တိုင်းနောက်ဟိုကဖြစ်အဲ့အချောက်တရားနဲ့ရေးလေလေကိုအွန်လိုင်းကိုသူတို့ကစစ်စေးတော်တော်လုပ်နေတာနော်အဲ့တော့အဲ့ခန့်ငင်းဦးတို့ရဲ့ Telegram တော့အခုတော့ပြတ်ကျသွားပြီနော်အဲ့ဟန်ငယ်ဦးကအဲ့ Telegram ကနေပြီးတော့လုံနေတာအဲ့ဒါကိုလုံးဝခေါင်းမပေါ်နိုင်အောင်ဒီကောင်လေးကိုပြန်ပြီးအဲ့ရပြီးတော့နှွာထားမှာဗျဟုတ်လားနော်ပြည်သူတွေကအတွင်းကပြည်တွင်းကပြည်သူတွေကပြောလို့မရပြောလို့မရနော်ပြောလို့မရအများစုကပြည်တွင်းကပြည်သူတွေကသိတယ်နော်လူလဲပြီးကစားစေချင်တာရှိတယ်နော်နီးစနစ်ပြောင်းစေချင်တာရှိတယ်ပြည်တွင်းကပြည်သူတွေနော်ကျွန်တော်တို့နောက်ကွယ်ကနေပြီးတော့လာပြောတယ်နော်ဒီလိုရှိတယ်ဒီလိုဖြစ်စေချင်တယ်ပြောတယ်နော်ဆိုတော့နည်းနည်းကစားကွက်ပြောင်းမှုလို့ရယ်နော်နိုင်ငံတကာ level မှာဆိုလို့ရှိရင်လည်းခင်ဗျာ ASEAN level မပေါက်သေးဘူးနော်နော်အခုချိန်ကြီးကိုခင်ဗျာ ASEAN ဘုံသဘောတူညီချက်5ရပ်ကိုပြည့်ပြည့်တသားစန့်ကျင်နေနော်တွဲဆောင်ဆွေးနွေးရေးတို့အမျိုးသားပြန်လည်သိမြင်ရေးဆိုတော့ on the debate မှာငါတို့လုံးဝလက်မခံဘူးဆိုတော့ပြောပြရမယ်နိုင်ငံတကာ level မှာခင်ဗျာဖောက်နိုင်မှုလို့ရယ်
ော်အခုလောကတိတော့မဖောက်နိုင်ဘူး2023မှာပိုမဖောက်နိုင်ဘူးလို့မြင်တယ်ဘာကြောင့်လဲဆိုတော့နည်းနည်းလေးသတ်တမ်းကြာလာတဲ့အချိန်မှာနိုင်ငံတကာရဲ့စိတ်ဝင်စားမှုကအရင်လျော့လာတယ်နိုင်ငံတကာကအကူအညီကိုမမျှော်နဲ့ဆိုတာကသူများပြောတာလွယ်တယ်နော်နောက်ကကြောင့်ကိုအားပဲကိုကိုးကြဆိုတာပြောရတာလွယ်တယ်ဒါပေမဲ့တကယ်အရင်ချင်းရှိတဲ့ခေါင်းဆောင်တွေဆိုလို့ရှိရင်နိုင်ငံတကာအကူအညီကိုရအောင်ယူကိုယူနိုင်ရမယ်ဘာကြောင့်လဲဒီလားမြန်မာသခင်အောင်ဆန်းနော်အင်္ဂလိပ်ကိုတိုက်ဖို့ဂျပန်သွားခေါ်လာတာသခင်အောင်ဆန်းဟာဂျပန်ကိုတိုက်ဖို့လို့အင်္ဂလိပ်ကိုပြန်ခေါ်တာသခင်အောင်ဆန်းကိုဘာဘူးနဲ့မရဘူးဆိုတဲ့အနေထားကိုသူသိတယ်လေအဲ့တော့လုံတာပဲကဲတာပဲခင်ဗျတော့တော့လုံနိုင်ရမယ်အစိုးရအခုဆိုလို့ရှိရင်ဝင်ကြီးပေါင်းမနေရောက်ရှိတယ်ဝင်ကြီးဌာနပေါင်းမနေခုရှိတယ်ကျွန်တော်တို့အချိန်မှာအပေါ်ဆုံးကတော့ဝင်ကြီးပဲဘယ်နှယောက်ဖောက်နိုင်ပြီးပြီလဲဘယ်လောက်ဖောက်ပြီးပြီလဲပကပကအဓိကကယူပေါက်ကြီးပါတဲ့သူတို့မအားလာနဲ့အပေးယူနေယူပေါက်ဖွင့်ပေးထားလို့စီးပေါက်နေတာပါတဲ့မအားလာကိုသတင်းပေးတာလည်းပကဖပဲတဲ့ကဲဒီသတင်းကတော့ဒါပြည်သူတွေကပြည်သူတယောက်ရေးတဲ့ဟာဖြစ်တယ်နော်အဲ့တော့ကျွန်တော်ကတော့အဲ့ဒါကိုအတိအကျမသိဒါပေမဲ့ပြည်သူဘက်ကအဲ့အပန်ထွက်လာပြီဆိုရင်ခင်ဗျာကျွန်တော်ပြောပြမယ်အပန်ထွက်လာပြီဆိုရင်တော့အကြောင်းရှိတယ်ကျွန်တော်အဲ့သတင်းစကားတော့ကျွန်တော်ပြောချင်တယ်နော်ခမရမီးကိုတွေ့ပြီဆိုကြတဲ့ကအဲ့ဒါမီးတနေရာမှာရှိလို့အခုကျွန်တော်ကိုပြည်သူတဲကပြည်သူဒီပြည်သူဆိုလို့ရှိရင်လည်းကျွန်တော်သိတယ်ဒါအမြဲတမ်းပဲလာပြီးတော့ comment ရေးပြီးတော့ထောက်ပြပြောဆိုနေကြနော်နာမည်ကတော့ကျွန်တော်မပြောတော့ဘူးလာပြောနေပြီနော်အဲ့တော့အဲ့ဒါဟုတ်သလားပြန်ပြီးတော့ကြည့်ပါနော်ပကပကအဓိကယူပေါက်ကြီးဖြစ်တယ်တဲ့နော်မအားလာနဲ့အပေးယူပေါက်ဖွင့်ထားတယ်တဲ့နော်စီးပေါက်နေတယ်တဲ့ဟုတ်တယ်လားဟုတ်ရင်ဒါပြင်ရမယ်။နော်အဲ့လိုပြဖြစ်အောင်လုပ်ထားတဲ့လူတွေကိုအေးအေးယူရမယ်။နော်အေးအေးယူရမယ်။ကျွန်တော်တို့တွေကခင်ဗျာဒီတပ်ကန်းထီမှာရောက်နေတဲ့လူတွေကျွန်တော်တို့ကနော်ဒီနေရာကြီးမြင်နေရတာနဲ့မသိကြအောင်စောင့်နေမယ်ဆိုကျွန်တော်တို့တာဝန်မဲ့သွားမယ်။ကျွန်တော်တို့အဲ့ဒါပြောစရာရှိတယ်တော့ပြောရမှာပဲ။နော်ကျွန်တော်သိတယ်ကျွန်တော်ပြောလို့ရှိရင်တချို့ကြိုက်ချင်မှကြိုက်တယ်။ဒါပေမဲ့ပြည်သူအများစုကတော့ကြိုက်တယ်။ပြည်သူအများစုကဘာကြောင့်ကြိုက်လဲ။အမှန်တရားနဲ့ဖြစ်စေချင်တာကိုပြည်သူတွေကကိုယ်လာပြောနေပြည်သူအတန်ကိုပြန်ပြောနေတာကိုနော်ဘဏ်ကိစ္စကိုလည်း online နဲ့မဟုတ်ဘဲနဲ့ passport ကိုင်တဲ့သူကို passport number နဲ့ဖွင့်ပေးရင်ဘဏ်ကလုတ်တဲ့သူတွေဒုနဲ့ဒီရှိလောက်တယ်တဲ့အဲ့ဒါလေးလည်းအကြံပေးပြီးပါအောင်ဟုတ်ကဲ့ကျေးဇူးတင်ပါဗျာကောင်းလိုက်တဲ့အကြံနော်ဆိုတော့ဒါလည်းနောက်ထပ်ပြည်သူတယောက်ကလာပြီးတော့အကြံပေးတာဟုတ်ပြီဗျနော်ကဲ YouTube မှာလည်းကျွန်တော်တကယ်တည်းတွေ့နေ YouTube ကလည်းကျွန်တော် comment လေးတွေနဲ့ပြောအောင်ဗျဝမ်းပြီးတော့အခုလောလောဆယ်နော်ပြည်သူတွေကိုတင်ပြခြင်းတဲ့အကြောင်းအရာနော် NUG အစိုးရကိုသိစေခြင်းနဲ့နော်အကြောင်းအရာနော်ဆိုတော့အခုလောလောဆယ်တော့ပကပတော်တော်ဝေဖန်ခံနေရတယ်နော်တော်လိုက်ရင်မှပကပအသားစီးတယ်ဒါပြည်သူတွေရေးတာဒါကျွန်တော်စကားမဟုတ်ဘူးဗျအဲ့တော့ပြည်သူတွေရှိမှအဲ့ပကပပေါ်မှာအဲ့လိုမြင်နေတဲ့အမြင်တွေရှိနေတယ်ဆိုတာကအဲ့ဒါခင်ဗျစဉ်းစားစရာဘာကြောင့်လဲဆိုတော့အဲ့ဒါစဉ်းစားစရာ why why ဆိုတာအစဉ်းစားစရာနော်ပြည်သူတွေဘာကြောင့်ပကပကိုအဲ့လိုမြင်နေကြလဲအကြောင်းရှိရမယ်နော်ဒီမှာစကားပုံတစ်ခုရှိတယ်နော်မိကိုရှိရမိကိုရှိတာဒီမိရှိလို့အဲ့တော့ကျွန်တော်လည်းအခုပကပအကြောင်းကြီးကျွန်တော်နည်းနည်းပြောတဲ့အခါကျွန်တော် live တွေကနည်းနည်းတွန့်ပါလေအဲ့တော့ကျွန်တော်ပြည်သူတွေအောင်ပြီအောင်ပြီအောင်ပြီအောင်နေပြီအောင်နေပြီဆိုတဲ့ comment ကိုအခုရေးပေးပါဗျာတော့ပြောရတဲ့ဟာကကျွန်တော်နည်းနည်းဟိုဖြစ်လာတယ်เนาะပြောရတဲ့ဟာကဖြစ်လာဆိုတော့ဒီလိုပါ live ကပြုတ်ကြသွားမှာဆိုလို့ comment ဝိုင်းရေးလိုက်ပါအောင်เนาะအောင်ပြီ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 ဆိုပြီးတော့ဟုတ်ကဲ့ပါခင်ဗျဒီနေ့ကတကယ်ပွဲလင်းပြောရမယ်ဆိုလို့ရှိရင်မမေသာအသက်ရှင်ရှိနေဦးမယ်ဆိုလို့ရှိရင်ဒါမမေရဲ့မွေးနေ့ဗျเนาะဆိုတော့မမေကဒီစစ်အာဏာမလုခင်နှစ်မှာပေါ့ဒီဇင်ဘာ31ရက်နေ့မှာเนาะ2020ဒီဇင်ဘာ31မှာကွယ်လွန်သွားတာပေါ့เนาะဆိုတော့အမှန်ဆိုဒီနေ့ကမမေမွေးနေ့ကျွန်တော်ဖေဖေနဲ့မမေရလဲ
ဟိုထူးဆန်းတယ်ဗျာတလားဖေဖေနဲ့မမေနဲ့ကမွေးရနဲ့မွေးလာနဲ့တူတယ်ဗျာတစ်နှစ်ပဲกว่าဟုတ်ကဲ့ပါအန်တီအဲ့နေမမေမမေနဲ့ဖေဖေမွေးနေဆိုတာကနေမမေပုံကိုကျွန်တော်တင်လိုက်တာဟုတ်တယ်ဝင်ကြီးတွေအများကြီးတိတ်ပြီးအဲ့ဝင်ကြီးတွေမြေပြင်မှာဘယ်နှယောက်ရှိလဲဆိုတော့ကျွန်တော်လည်းမသိဘူးလက်ချိုးတော့ရှိလို့ရမယ်တချို့ရှိပါတယ်နော်မြေပြင်မှာဒါပေမဲ့အများစုကတော့နိုင်ငံသားမှာကျွန်တော်ပြောပြမယ်ဗျာတလားခင်ဗျဝင်ကြီးဆိုတာကလေအစိုးရအဖွဲ့ဆိုပြီးတော့ပါနေလေစွန့်နှုတ်ခွင့်ရှိတဲ့ပုံကိုယ်တွေလေနော်တို့တွေကနိုင်ငံသားမှာရှိပြီး online မှာဆွေးနွေးနေတဲ့အခါကျတော့ခင်ဗျဘယ်လောက်အကျိုးရှိလဲတကယ်ပြောကြကြည့်ဆိုလို့ရှိရင်မြေပြင်ကလူတွေကိုအဲ့ဒီစင်စားဆုံးချက်ချက်ချခွင့်ရှိတဲ့နေရာမှာပေးရမှာဗျအဲ့ဒါတော်လိုင်းအကျိုးကိုကြည့်တဲ့သူတွေဆိုလို့ရှိရင်အဲ့ဒါမြင်တယ်ဗျတလားကျွန်တော်လည်းပြောရတာအာရောပေါက်တယ်ဒါပေမဲ့ပြောကူပြောနေရမှာပဲတောက်လျှောက်ပြောကူပြောနေရမှာပဲမပြင်းမချင်းပြောမယ်ဗျာနော်သိလာအောင်ပြောမယ်ဗျာတချို့ပကပတွေကဟိတ်ကြီးဟန်ကြီးနေတဲ့တနက်ခါကြထိုးပြီးအမတ်တွေကလည်းနေကမျက်မှန်ကြီးတကားကားနဲ့အကောင်းစားကားကြီးစီးပြီးတော့တဲ့ကြားတယ်တချို့ပကပကောင်းတော်တွေကမီးတန်းကားနဲ့ရှေ့ရဆိုင်ကနေဝီကလေးဝီကလေးနဲ့လက်နက်တွေကိုဖော်ရှိုးကင်ပြီးတော့စကားပြောရင်လည်းထက်စီးနဲ့စကားပြောအထက်စီးနဲ့ပြောတာကတော့ကျွန်တော်ပြောပြမယ်ဗျခင်ဗျဝင်ကြီးအဆင့်ပုံကူတွေကစပြည်သူနဲ့စကားပြောရင်အထက်စီးရပြောကျွန်တော်လိုပဲရီတော့မယ်တလားအဲ့ဒါဘာဖြစ်လို့အဲ့လိုဖြစ်တာလဲဒီလားမပြည့်လို့ဗျမပြည့်လို့ကို့မှာ fear ရှိနေလို့အကြောက်ရှိနေလို့ confidence မရှိလို့ဗျာရှင်းနေရခင်ဗျကို့ဘက်က confidence ရှိတဲ့လူဆိုတာကပြည့်တယ်ပြည့်တဲ့လူကပြည်သူနဲ့ဆက်ဆံဖြစ်ဖြစ်ပြည်သူနဲ့ဆက်ဆံဖြစ်ဖြစ်ယဉ်ကျေးကျေးနဲ့ဆက်ဆံတယ်အေးမလို့တဲ့ဟိတ်ခံနေလုံနေစရာမလိုဘူးไอ้แห่เนี่ยลงเนี่ยสรว่าโกมันไม่ရှိတဲ့ဟာကိုအတင်းရှိဖို့เนาะစ조사တာเนาะဘို့တကယ်ကြတော့ဒီတိုင်းပြည်ရဲ့ policy တွေနဲ့မြေပြင်အနေထားတွေကိုအကောင့်ထည့်ဖို့ဖို့ဆိုတာကမြေပြင်မှာရှိတဲ့ခေါင်းဆောင်တွေကအဲ့ဒီအစိုးရအဖွဲ့တွေမှာပါပြီးတော့ဆုံးဖြတ်ချက်ချခွင့်ရှိတဲ့နေရာကိုဖြစ်ရမှာအခုတော့ဗျာပကပလိုင်းကိုကျွန်တော်ပြောမယ်เนาะကျွန်တော်တို့မြင်တာကပကပလိုင်းဒီNLD အတွက်ကိုလက်နဲ့တက်ဆက်ပေးထားတဲ့ပုံစံပဲဒါကျွန်တော်မြင်တာကိုကျွန်တော်ပြောတာဒါရှင်းရှင်းပဲဟုတ်ချင်မှလည်းဟုတ်မယ်ဟုတ်ဖို့ကတော့များတယ်အချိန်တန်လို့တော်လည်းအောင်မြင်သွားလို့ရှိရင်ဒါ NLD အတွက်ကိုပကပကအစစ်သက်လက်နဲ့ကင်ထားတာဒီပုံစံမျိုးပဲဘာကြောင့်လဲဆိုတော့ပကပစပွဲတယ်ဆိုတာလေမြေပြင်မှာတကယ်ရှိတဲ့ရဲဘော်တွေကိုမင်းတို့ပကပလှုပ်ဆိုပြီးတော့အသွင်ပြောင်းခိုင်းလိုက်တဲ့ခါတွေများတယ်ပြီးတော့အဲ့ဒီမှာမှအဓိကဘာလဲဆိုတော့ခေါင်းဆောင်ကတော့ခုနကလွတ်တော်အမတ်စုသူများနဲ့လို့တော့အမတ်ဤလက်ထောက်များကခေါင်းဆောင်ဒါမှမဟုတ်ဆွေမျိုးများကခေါင်းဆောင်အဲ့တော့ဘာဖြစ်ဖြစ်ပြတပိတ်ဝင် AQN เนาะကိုယ်အိတ်ကတ်ထဲကိုထည့်ထားလိုက်အဲ့ဒါတွေကိုကင်ထားတာကကိုလင်ကိုလက်လို့ကျွန်တော်တို့ကြားတယ်အဲ့တော့လက်နက်တွေတက်ဆက်ပြီးလိုက်တော့ဘာဖြစ်လဲဆိုတော့ဖိတ်ချင်းဖိတ်ကိုယ်အိတ်ချင်းဖိတ်ဆိုတော့ပကပအရင်ရသွားတယ်ရောက်တော့တော်လိုင်းဒီနေ့၃နှစ်လောက်ထိကြာသွားတာအဲ့ဒါဤအလွယ်အမှားတွေကြောင့်တကယ်တိုက်နေတဲ့အဖွဲ့တွေရဲ့လက်ထဲကိုတကယ်ရင်ချစ်ရှိတဲ့သူတွေရဲ့လက်ထဲကိုထည့်ပေးလိုက်မယ်ဆိုလို့ရှိရင်တော်လည်းဒီထက်ပို၍အဲ့တော့ဒီပကပခေါင်းဆောင်ဆိုတဲ့ဟာတွေက NLD လွတ်တော်ကိုယ်စားလှယ်တွေအရေးကြီးရှိလားမရှိလားကျွန်တော်မသိဘူးเนาะဘာကြောင့်မသိလဲဆိုတော့ခင်ဗျပါတီကိုကြည့်ပြီးတော့မဲထည့်ပါဆိုပြီးတော့နိုင်လာတာအမေတော်ဆန်းစုကြည်မျက်နှာနဲ့နိုင်လာတာเนาะအဲ့တော့တကယ်အရေးကြီးရှိတဲ့သူဘယ်နှယောက်ပါလဲမပါလဲကျွန်တော်တို့မသိဘူးအဲ့ဒီမှာအမေတော်ဆန်းစုကြည်ရဲ့နာမည်ကိုသုံးပြီးတော့เนาะလွတ်တော်ကိုယ်စားလှယ်တွေကိုကိုကြိုက်တဲ့လူကိုရွေးသွားတော့သမိုင်းကိုမမကန်လေးတည်အောင်ပြောရမယ်အဲ့ဒါဘဘဦးဝင်းထိတ်ယူသွားတာသူ့ဆုံးဖြတ်ချက်နဲ့ချသွားတာအဲ့ဒါဒါတော့သမိုင်းအမှန်ပဲကျွန်တော်ကြားသလောက်ပြောတာမှားတယ်ဆိုရင်တော့ကျွန်တော်ပြန်ပြီးတော့ correction လုပ်ပြီးနော်မြေပြင်ကလွတ်တော်သူတို့ပုံကူတွေဘယ်လိုတော့လွတ်တော်ကိုယ်စားလှယ်ဖြစ်ရွေးပေးပါဆိုပြီးတော့စည်ရင်တက်လာတဲ့ခါတွေကိုအကုန်ပယ်ချပလိုက်ပြီးတော့ဘဘဦးဝင်းတည်းသူ့ဘာသူသူအကုန်လုံးကစ်သွားတာ no sorry I bet you about it ဘာဘာဝင်တယ်မဟုတ်ဘူးဘာဝင်တယ်မဟုတ်ဘူးဝင်တယ်
အဲသူကက်သွားတာသူတယောက်တည်းကက်သွားတာကျွန်တော်အလုပ်ကြားတာပဲလीနော်ဒါကတော့ NDI ပုံကူကြီးပို့တိမှာပေါ့နော်အဲ့တော့ဦးဝင်းထိန်ဦးဝင်းထိန်ဦးဝင်းထိန်ကနေပြီးတော့အကုန်လုံးလို့တော့ကုစလေဒီအကုန်လုံးအဲ့ဒါသူပေးထားတာအများစုကကျွန်တော်သိတဲ့လောက်တော့အဲ့ဒါပဲဒါပေမဲ့ကိုကလည်း NDI မဟုတ်တော့ကြားတဲ့သတင်းပြောရတာဆိုလိုချင်တာဗျဘလောက်အရေးချင်းရှိတဲ့လူဘယ်နှယောက်ပါလဲကျွန်တော်မသိဘူးပြောချင်တာနော်မြေပြင်ကခေါင်းဆောင်မှုတဲ့ဖြစ်ဖို့လိုတယ်အဓိကအဲ့ဒါကျွန်တော်ပြောချင်တာအဲ့လိုမျိုးလက်သက်ရဇတော်ခေါ်ပြီးတော့ကိုလက်သက်ရလက်သက်ရရွေးပြီးတော့အဲ့လူတွေကပဲအကုန်လုံးကိုဘောက်ကိုဆုံးဖြတ်ချက်တွေချခမရဗျာကျွန်တော်ပြောတာရှင်းရှင်းလေးပဲဗမာကိုစားပြုခေါင်းဆောင်ဘယ်မှာလဲခမရကီယင်နီနယ်ကကီယင်နီတိုင်းသားဖြစ်တဲ့အတွက်ဂျားကာလာအုပ်ချုပ်ရေးကော်မတီတွေဘာတွေအကုန်လုံးဖြစ်လာပြီခမရ level 2ဆက်ဆံပြီးတော့အစိုးရအဖွဲ့ကစကားပြောရတယ်ဆက်ဆံရတယ်ဟုတ်တယ်မလားဒီမှာကျွန်တော်တို့ဗမာတိုင်းသားတွေပဲလေနည်းနည်းပါလုံနေနားလဲပါရိုက်တော့ခင်ဗျနေဝင်းတို့တန်းရွှေတို့ခင်ကျွန်းတို့လုတ်ခဲ့တဲ့ပုံစံမျိုးတော့မလုံနေလေဗမာတိုင်းသားကဗမာတိုင်းသားလုံးဝအခုကလူမျိုးလဲပြောက်တိုင်းပြည်လဲပြောက်အဲ့ဒီပုံစံမျိုးကိုစားပြုမှုလဲပြောက်အခွင့်အရေးတွေလဲဆုံးရှုံး NG အနေနဲ့တဲ့EAO EIA အဖွဲ့အစည်းတွေကိုတစ်ချိန်တည်းပါကြောင်မတွေ့ဆုံမဆွေးနွေးရတဲ့လေတဲ့အနောက်ပိုင်းတော့ရှိနိုင်တယ်တလားတချို့ EAO တွေ EIA တွေကဟို NUG နဲ့တွေ့ကျင်တဲ့ဆန္ဒရှိကြမှာရှိမယ်ဘာလို့လဲဆိုတော့သူတို့ကအခုလောဆယ် on the elephant ဖြစ်သွားပြီနော်ဆိုတော့ဟိုတစ်စက်နေလို့ဆက်ဆံဆက်ဆံမယ်ဒါကျွန်တော်ထင်တာကိုကျွန်တော်ပြောတာကိုဘက်ကဘလောက်ပဲအခုချိန်မှာဗျာ NUG ဆိုတာကအိနှိမ့်ဆန်နော်အိနှိမ့်ဆန်ကိုဘကအခုအိမ်နိမ့်ဆန်ဖြစ်တော့မှလိုက်ပြီးအတင်းလိုက်ပိုးတဲ့အခါကျတော့ကိုကလည်းခင်ဗျဟို NLD ကအိမ်နိမ့်ဆန်ဖြစ်တဲ့အချိန်မှာတော့နာခားစရာကြီးရှိတာဟုတ်အဲ့တော့ဒီအချိန်မှာကတော့တိတ်ပြီးတော့ဟိုဘယ်လက်ကြည့်ကြမလဲအဲ့ဒါလည်းတပိုင်းပါလိုက်မယ်အဲ့တော့ NLD အစိုးရလက်ထက်မှာတော့မယုံထားတဲ့အခါကျတော့အခု NUG ကအိမ်နိမ့်ဆန်ဖြစ်သွားတဲ့အချိန်ကျတော့မှလိုက်ပြီးတော့ပေးတဲ့ကတိကတော့တိတ်မယုံတဲ့အခါကျတော့တချို့တိုင်းသားတွေကအခုချိန်ထိမအားလာနဲ့ငြင်းငြိမ်းဆွနေပွဲဆိုတာလုပ်နေတော့ Six Fire ကိုလုပ်နေတော့ပြဿနာအဲ့လိုအရာကဘာလဲဆိုတော့ခုန NLD အစိုးရလက်ထက်မှာယုံလို့မရခဲ့လို့အဲအဲ့ပုံစံမျိုးတွေရရှိတယ်ဆိုတော့ KNY ပြည်နယ်ကအောင်မြင်တာပေါ့တဲ့ဘာကြောင့်လဲဆိုတော့ပတ်ကဖမှာမရှိတာတဲ့ကောင်းလိုက်တဲ့ comment ညာရှင်းတယ်နော်ရှင်းတယ်နော်အဲ့ဒါပဲဗျာတော့ဘာကြောင့်အပြိုင်ကြီးသွားဖွဲ့ဖို့လိုတယ်လဲခမရအဓိပ္ပာယ်မရှိဘူးဗျာအဲ့တော့ခုနကပြောသလိုပဲလीနော်ပကပါဆိုတကယ်တော့ NLD အတွက်ပြန်ပြီးတော့ဖွဲ့ထားတဲ့ဗမာနေကူနော်ဦးစာထိန်းချုပ်ရေးအတွက်လုပ်ထားတဲ့ plan ထဲကတစ်ခုပဲကျွန်တော်အဲ့လိုပဲမြင်တယ်မလိုအပ်တဲ့အရာတွေပေါ့ဗျာအဲ့တော့ဒေါ်လာရေးကဘာပြောလဲဆိုတော့ကျွန်တော်ဗမာနေဒီအခုချိန်ဒီစစ်ကြောင်းကဟိုကစစ်ခွေးအကောင်80လောက်နဲ့လာလဲပြေးရတုံးပဲမဟုတ်သေးဘူးလीခင်ဗျားတို့အဲ့ဒါဆိုလို့ရှိရင်ပကပါဖွဲ့တွေကလည်းအများကြီးရှိတယ်နော်တော့ PDF ကလည်း NUG အောက်မှာအများကြီးရှိတယ်ဆိုခင်ဗျဒီသတင်းတွေကသတင်းထဲမှာပါလာစရာအကြောင်းမရှိတော့ဘူးစစ်ခွဲတွေကိုဘလို့နွာလိုက်တာဘလို့ဖြစ်သွားတယ်ဆိုတဲ့ဟာပဲဖြစ်ရမှာလीခင်ဗျတကယ်ကို proper စစ်တိုက်တဲ့ပုံစံမျိုးချနိုင်ရတော့မယ်လीအဲ့ဒါတော့ကိုမလုံနိုင်သေးဘူးလားဘာလို့မလုံနိုင်တာလဲအရေးချင်းမရှိလို့လားလက်နက်မရှိလို့လားပတ်စံမရှိလို့လားစာနာမရှိလို့လားအတွေ့အကြုံမရှိလို့လားအသိမရှိလို့လားကျွန်တော်လည်းမသိဘူးဒါပေမဲ့ဒီလောက်ဝင်ကြီးပေါင်းများစွာအများကြီးရှိတာပဲခင်ဗျပြည်သူတော်မှစဉ်းစားလို့ရတယ်ဗျာအခုကဒီသတင်းထဲမှာခင်ဗျာအဲ့ဒီလိုမျိုးတစ်ခုပါလိုက်တိုင်းအဲ့ဒါကဥစ္စာအစိုးရအဖွဲ့ကြီးနော်ခင်ဗျားတို့အဲ့ဒါရှက်နော်မျက်နှာမျက်နှာဖုံးအုပ်ပြောရှက်စစ်ခွေးရအကောင်80လောက်နဲ့လာတိုင်းဟိုမှာတောင်းချီပြီးပြေးနေရသေးတယ်ဆိုခင်ဗျားတို့အဲ့ဒါခေါင်းဆောင်မှုတအားညံ့သေးတယ်ပြည်သူတော်လှန်ရေးကို NUG ကအာဏာသိမ်းတယ် NUG ကို NLD ကအာဏာသိမ်းတယ်လှရောတဲ့နော်ဒါတာပြည်သူတွေကပြည်သူတယောက်ပဲကွန်မတ်နော်တိတ်ကောင်းတဲ့ကွန်မတ်လေးချင်းပါလေပကပမရှိဘူးလေတဲ့သူ့ဟာနဲ့သူအစင်ပြေလို့တဲ့အဲ့ဒါလည်းမှန်တာပဲတွလားခင်ဗျပကပမရှိတဲ့နေရာမျိုးပါလေအင်အားကောင်းတယ်နော်နှွားနိုင်တယ်နော်စုစုစည်းစည်းနဲ့တက်လားအခုကပကပရှိတဲ့နေရာဒီမှာပြဿနာတွေရဖြစ်ခင်ဗျနောက်မှပေါက်တဲ့ရွှေကြပင်ကသွားပြီးတော့အရင်တကယ်လှော်နေတဲ့သူတွေကိုနော်
သွားပြီးတော့ဟိုကလုံနေအနောက်ဆက်ပေးသလိုဖြစ်နေတယ်လीနော်အဲ့ဒါကြီးကတော့တိတ်မဟုတ်သေးဘူးမဟုတ်တာမှတော်တော်မဟုတ်တာနော်အဲ့တော့ဖွဲ့ထားပြီဆိုလဲခင်ဗျာဘက်ကပါနေအသေးခံပြီးတိုက်တယ်ဗျာခင်ဗျာအဲ့မှာရွာကိုဝင်နေဟိုမြို့ကိုဝင်နေခင်ဗျာလည်းသတင်းရနေတာပဲနော်သတင်းရနေတာပဲနှွားပါလားမနှွားပဲနဲ့ဗျာခင်ဗျာဒီနားမှာဂိတ်တပိတ်ခွင့်ဟိုနားမှာဂိတ်တကွေးခွင့်ခက်ကိုပဲအချင်းချင်းပေါင်းစားနေကြရင်တော့ဘာလုပ်မှာလဲ